ကိုစိတ်ထဲမှာမသိမသာခွဲခွာရမယ့်သဘောပျက်စီးသွားမယ့်သဘောကိုမမြင်မိတဲ့အတွက်ကြောင့်အမြဲတမ်းလိုစိတ်ထဲမှာထင်းနေတယ်အဲ့ဒီအထင်မှားမှုရှိရနော်နှိစ္စအစွဲပေါ့အမြဲတမ်းလိုဒီလူနဲ့ဒီလူနေရမယ်လို့ထင်းနေတယ်စိတ်ကတေချာတွေးကြည့်ရင်တော့မထင်ဘူးပေါ့ဩကွဲရမယ်ဒါပေမဲ့ခက်တာတေချာတွေးကြည့်တာများလားတွေးမကြည့်တာများလားတွေးမကြည့်ပါဘူးဒီတိုင်းလေးပဲနေလိုက်တာဒီတိုင်းလေးနေနေတဲ့အထဲမှာအဲ့ဒီမှားယွင်းမှုဟာရှိကိုရှိနေတယ်ဘလို့မှားယွင်းတာလားတော့ခွဲရမယ်ဆိုတာကိုမမြင်ဘူးနော်ခဏပဲဆိုတာကိုဘုန်းဘုန်းတို့မစင်သာမိဘူးဟုတ်လားအဲ့ဒီတော့ဘာဖြစ်တုံဆိုတော့အဲ့ဒီမတိမှုအဝိဇ္ဇာဘာကိုထပ်ပြီးတော့ဖြစ်ပေါ်စေတယ်လဲတိုးပွားစေတယ်လဲဆိုတော့လောဘကိုပဲထပ်ပြီးတော့ဖြစ်ပေါ်စေတယ်တန်ရောစင်ကိုပဲထပ်ပြီးတော့တိုးပွားစေဖက်တွယ်ထားမှုတွေကပို့ပြီးတော့ခိုင်မြဲတယ်လို့ဖြစ်တယ်အဲ့ဒါမျက်စိမှုကြုံလာပြီးခွဲခွာမှုကြုံလာပြီးဆိုအဲ့ဒီလိုပုံကုန်မျိုးအကြီးအကျယ်ဖြစ်ရမှာတော့ဒုက္ခဖြစ်ရလိမ့်မယ်အဲ့ဒါကျူးတင်ပြီးတော့ဘုံဘုံတို့တွေကဒီအမှန်တရားကိုမလုပ်ထားမှာတော့ဆင်ញင်ထားရမယ်ဧည့်သည်ပဲဇေယပုံခဏတွေ့တာအဲချင်းထွက်သွားမလဲမရှိမှမသိဘယ်ရောက်သွားမလဲဆိုတာလည်းမသိအဲ့ဒီခွဲခွာမှုကိုစဉ်းစားရတာစိတ်ထဲမှာယဉ်နီးမှုဆိုတာကိုဘုံဘုံတို့စိတ်ထဲကအလုံးလို့ယွံနေသွားတယ်ကုံလုံးကဒဇိန်နေပဲဆိုတော့အမြင်မှန်ကိုရတယ်နော်တော့ရှင်သူ့လူကိုလူဟုတ်လားဒီလူကလူချင်းဒီလူကတော့ဘာလို့ဒဇိန်ကိုခွဲခွာမှုကတော့တေချာစဉ်းစားကြည့်လူရင်းဆိုတာမရှိတော့တယ်လို့ဖြစ်သွားတယ်ဟုတ်တယ်အခိုက်အတန့်ကလေးပဲနောက်တနှစ်ဘလောက်အတွင်းမှာသူကဘယ်ရောက်တော့မှတောင်းမသိတော့တိတောင်းတိခွင့်မရှိတော့ဘူးနော်အဲ့ဒီလူကြီးကတေချာပုံကြီးဖြစ်မှာလေဟုတ်လားဒါအဲ့ဒီခွဲခွာမှုကိုစဉ်းစားလို့ဖြစ်တဲ့ညာလည်းပဲအလွန်မှကိုအာကိုတိုက်တယ်တကယ်ကဟုတ်လားဒါကြောင့်မလို့ပထမဧည့်သည်ဘုံဘုံတို့ရိုးရှင်းရှင်းနားလည်ရမယ်နော်လောကဇေယပေါ်မှာတတ္တဝါဧည့်သည်များနော်အချင်းချင်းဘုံဘုံတို့တန်ရောစင်နေနဲ့ဖက်တွယ်ထားမှုကိုလျှော့ချနိုင်မှုအတွက်ဧည့်သည်တဘာဝကိုစိတ်ထဲမှာအမြင်တမ်းစူးစမ်းရမယ်ပေါ့ဟုတ်လားနောက်ရှင်တယောစင်များတယ်တယောစင်များလို့ရှိရင်ပူရတယ်လောင်ရတယ်စိတ်ထဲမှာလေးလံမှုရှိတယ်နော်ဥပါဒံတရားအဆင့်ထိရောက်သွားပြီဆိုရင်လေးလံတယ်စိတ်ကမတက်တာအောင်ထံပိုးထားရသလိုဖြစ်နေတယ်ကျုံနှောင်ခံထားရသလိုဖြစ်နေတယ်အဲ့ဒါတွေကိုဘုံဘုံတို့ဘယ်လိုအောင်တော့ရှော့ချပြရမယ်ဘယ်လိုရှော့ချပြရမှာတော့အခိုက်အတန့်ပဲနော်ဒီလူနဲ့ဒီလူဒီလူနဲ့ငါအခိုက်အတန့်ပဲနော်ဒီသဘောလေးကိုဘုံဘုံတို့ကပိုင်ပိုင်နိုင်နိုင်စိတ်ထဲမှာဘယ်လိုအောင်လို့အမြင်ရှင်းအောင်ကြိုးစားရမယ်ဟုတ်လားဒါနံပါတ်1ဘုံဘုံတို့နားလည်ထားရမယ်သဘောပေါက်ထားရမယ်ဧည့်သည်တစ်မျိုးပေါ့နော်ကိုကိုယ်တိုင်းဘာဖြစ်နေတာတော့ဧည့်သည်ဖြစ်နေတာဇေယျပုံမှာနေတဲ့စိတ်နောက်ခဏခဏတဲခိုတဲ့နေရာမှာနေတဲ့စိတ်မျိုးနဲ့ဘဝမှာနေနိုင်မယ်ဆိုရင်ပို့ပြီးတော့ပေါ်ပါတာပေါ့နော်ဒီနေရာငါနေရာမဟုတ်ဘူးငါအမြဲနေဖို့နေရာမဟုတ်ဘူးငါခဏလေးလာတဲခိုနေတာကိုလိုတဲခိုကနေပါလေဟိုတယ်တွေပါလေနော်အကြောင်းအလျော်ဆိုတော့တဲကြခိုကြတာရှိတယ်တန်ရောစင်နေတယ်ဟုတ်တယ်မဟုတ်လားဘနေရပဲလေသူကပြီးရင်ထွက်သွားမှာပဲတော်တော်အဆင်မပြေတာတွေရှိလေစိတ်ထဲမှာအဲ့ဒါတွေကတိတ်ပြီးတော့ကိုယ်ကိုမနှိမ့်ဆက်နိုင်ဘူးဟုတ်လားအဆင်ပြေလုံးနေရင်လည်းပဲဒီလောက်ကြီးမဟုတ်ဘူးအဆင်ပြေလဲသူ့ကိုထားခဲ့ရမှာသိမမက်ဘူးပေါ့နော်အစဉ်ပြေလွန်းလည်းပဲသိမမက်ဘူးဘာလို့ဆိုထားခဲ့ရမှလို့သိရင်အစဉ်မပြေလဲစိတ်ထဲမှာအရင်ကြီးမစင်ရဘူးအခိုက်အတန့်လေးပဲကွာအောင်းဤပြီးတော့တတလေးပဲနေလိုက်ပေါ့ဘာလို့ဆိုခဏနေရင်ထားခဲ့ရမှအဲ့လိုခဏနေရင်ထားခဲ့ရမယ်ဆိုတဲ့အမြင်ကစိတ်ကိုဘလောက်တောင်ပေါ်ပါစေလဲအဲ့လိုလေးနေကြည့်ပါလားနော်ကိုယ့်အိမ်ကိုဇေယျကလေးလိုရောထားငါမပိုင်ဘူးငါထားခဲ့ရမှဘူးမှမပိုင်ပါဘူးတကယ်ကဟုတ်လားဒီသဘာဝလေးကိုဘုံတို့အချိန်ကကြာကြာပိုင်ပိုင်နိုင်နိုင်တည်ပြီးတော့ဘဝမှာပုတ်ပုတ်ပါပါလေးနေနိုင်မှုလိကျင်ရမှာနော်ဒါပထမဧည့်ပဲတဲ့